ပြောတော့မှာကတော့ Speechify ဆိုတဲ့ text to speech Android application လေးပဲဖြစ်ပါတယ်သူက Speechify က web browser မှာလည်း online text to speech software အနေနဲ့သုံးလို့ရတယ် offline အနေနဲ့လည်းဒီ desktop မှာဒီ window မှာ down ထားပြီးတော့ကိုယ့်ရဲ့ device ထဲမှာ down ထားပြီးသုံးလို့ရတယ်ဒီ Apple device တွေမှာလည်းရမယ်ဒီ Android မှာလည်း iOS မှာလည်းရမယ်ဒီ Android မှာလည်းရမယ်ပေါ့နော်အဲ့တော့ဒီ Play Store ထဲမှာ Speechify ဆိုပြီးတော့ရိုက်ပြီးတော့ရှားလိုက်အောင်ပါပဲ Speechify ဆိုရိုက်ပြီးရှားလိုက်ပြီးရင် install လုပ်လိုက်လို့ရှိရင်သုံးလို့ရပါပြီသုံးပြုပုံလေးကိုလည်းပြီးရင်ဆက်ပြီးပြောသွားပေးပါမယ်သူက text to speech software ဖြစ်တဲ့အတွက်ကြောင့်မလို့ဒီ text တွေကိုသူအင်္ဂလိပ်လိုအတန်ထွက်ပြီးဖတ်ပေးမှာဖြစ်ပါတယ်အဲ့တော့တချို့စာတွေကိုကိုကကြည့်ပြီးတော့သူ့ကိုပြန်ပြီးတော့ဖတ်ခိုင်းမယ်ဆိုရင်လည်းဖတ်ပြီးတော့ listening နဲ့နားထောင်လို့လည်းရတယ်နောက် audio book တွေပါပြန်ပြီးလုပ်ချင်တဲ့လူတွေအတွက်လည်းဒီဟာအသုံးဝင်တယ်နောက်တစ်ခါအင်္ဂလိပ်လိုဒီ script တွေကို YouTube မှာအင်္ဂလိပ်လိုပြန်ပြီးတော့တင်နေတဲ့လူတွေအတွက်လည်းအသုံးဝင်တယ်အခုခေတ်စားနေတဲ့ဒီ chatgpt ကနေပြီးတော့မှဒီ script တွေ content တွေ story တွေကိုပြန်ယူပြီးတော့မှဒီအင်္ဂလိပ်လို story telling ပြန်လုပ်ချင်ရင်လည်းအသုံးဝင်တဲ့အတွက်ကြောင့်မို့လို့ဒီ software လေးကိုလမ်းညွှန်ပေးခြင်းဖြစ်ပါတယ်install ပြီးတော့ဆိုတော့ Speechify လေးကိုဝင်လိုက်မယ် What is your first name? တော့တစ်ခါလေးဒီမှာ text to speech နဲ့ဒီမှာမေးရဲအဲ့မှာကိုယ့်ရဲ့ data လေးတွေကိုဖြည့်လိုက်ပါ Save 6 hours of reading this week. Finish your reading faster and get ahead at work. ဒီ Speechify ကိုသုံးခြင်းအပြင်ဒီစာဖတ်ရတာကိုလည်းပို့ပြီးတက်တာစေတယ် save time ပေါ့နော်အချိန်ကိုပို့ပြီးရသွားစေတယ်ပြီးလို့ရှိရင်အများကြီးသူကပို့ပြီးတော့ productive ဖြစ်သွားမှာပေါ့နော်ကြံမလို့ပဲနဲ့ဖွင့်ထားပြီးတော့ listen လုပ်ခြင်းအပြင်လည်းစာတွေအများကြီး listening skill လည်းတက်မယ်အချိန်ကုန်လည်းတက်တာစေတယ်ပြီးရင်တခြားကိုယ့်ရဲ့ content တွေကိုဒီ English လိုဒီ English voice နဲ့ content တွေကိုပို့ပြီး create လုပ်တဲ့နေရာမှာလည်းပို့ပြီးတော့အသုံးတည့်တယ်ပေါ့နော်အဲ့မှာဆိုသူက speech ကိုလည်းသူ့ရဲ့ဒီစကားပြောတဲ့ speed ကိုလည်း adjust လုပ်လို့ရတယ်အတန်ကလည်း more natural သဘာဝပို့ပြီးကြားတယ် speech ကိုလည်း adjust လုပ်လို့ရတယ်ပေါ့နော်scan လုပ်ပြီးတော့လည်း paragraph တွေကို scan လုပ်ပြီးတော့လည်းဖတ်လို့ရတယ် online article တွေကိုလည်းဖတ်လို့ရတယ်သူ့ထဲကိုရိုက်ထည့်ပြီးတော့လည်းဖတ်ခိုင်းလို့ရတယ်ပေါ့နော်အဲ့တော့ဒီမှာ adjust speed လည်းလုပ်လို့ရတယ်ပေါ့နော်ဒီ premium ကိုယူမယ်ဆိုလို့ရှိရင်တော့ဒီ free trial နဲ့ premium package ကို free trial ယူကြည့်ပြီးလုပ်လို့ရတယ်မလုပ်ဘူးဆိုရင်တော့ဒီဟာလေးကိုပြန်ပိတ်လိုက်ပေါ့နော်ကိုက free ပဲသုံးမှာဖြစ်တယ်အဲ့တော့ free ပဲသုံးမယ်ဆိုလို့ရှိရင်ဒီမှာအောက်မှာရေးထားတဲ့ import ရယ် my file ရယ် for you ရယ်ဆိုပြီးရှိတယ်ဒီမှာ my file ကိုနှိပ်လိုက်လို့ရှိရင်ဒါအရင်တော့ကိုဖတ်ထားဖို့ထည့်ထားတဲ့ file တွေရှိရင်ဒီ my file ထဲမှာပေါ်မယ်ပေါ့နော်နောက်တစ်ခုကစသုံးမယ်လို့ဆိုတော့ဒီ import ကိုနှိပ်လိုက်လို့ရှိရင်ဒီမှာ scan page ဆိုရင်ဒါဒီကိုဖတ်ချင်တဲ့စာတွေကို scan လုပ်ပြီးတော့ကိုဖတ်ချင်တဲ့စာတွေကို scan လုပ်ပြီးတော့ဖတ်လို့ရတယ်ဒီမှာဆိုလို့ရှိရင် allow Speechify to take picture and record video ဆိုရင် while using this application ကိုပေးလိုက်တာတော့အကောင်းဆုံးပဲဒီ application ကိုသုံးတဲ့အချိန်မှာသုံးတဲ့အချိန်လေးပဲကိုယ့်ရဲ့ picture နဲ့ကိုယ့်ရဲ့ camera ကိုအသုံးပြုလို့ရတယ်ပေါ့နော်ဒါမှမဟုတ်လည်းတစ်ချိန်ပဲသုံးမယ်ဆိုလည်း only this time ပေါ့နော်allow ဒီဟာ security ရက်ကို allow မလုပ်ချင်ဘူးဆိုရင်တော့ allow ပေးထားလို့ရတယ်ပေါ့နော်ဒီ while using the application လောက်ပေးလိုက်ရင်လည်းအဆင်ပြေတယ်ဒါမှမဟုတ်လည်း only this time ဆိုဒီတစ်ချိန်ပဲလို့ပေးလိုက်လို့ရှိရင်လည်းဒီတစ်ချိန်ပဲ scan ဖတ်တာလေးကိုလုပ်လို့ရတယ်ပေါ့နော်အောက်က don't allow လုပ်တာတဲ့ဆိုင်တော့ဘောနှစ်ခုကတော့ပို့ပြီးတော့အဆင်ပြေတယ်လုံးဝကိုယ့်ရဲ့ file တွေပေးမဖတ်ချင်ဘူးဆိုရင်တော့လည်း don't allow ဆိုတော့ဒီ function ကိုသုံးလို့ရမှာမဟုတ်ဘူးပေါ့နော်copy and paste နေနေဆိုလို့ရှိရင်ကိုဖတ်ချင်တဲ့စာကို copy ယူပြီးတော့ paste လုပ်လိုက်အောင်အခုဒါကတော့chatgpt ကနေပြီးတော့မှ Speechify အကြောင်းကိုရိုက်ရှာလိုက်ပြီးတော့ဒီ second ပိုင်းထဲမှာထွက်လာတဲ့အဖြေလေးကိုcopy လုပ်လိုက်မယ်ပေါ့နော် copy လုပ်ပြီးတော့ခုနကဒီမှာသူ့ရဲ့ copy and paste တဲ့ထဲမှာ paste လုပ်လိုက်မယ်ခုနက copy ယူလာတဲ့ဟာလေးကို paste လုပ်လိုက်မယ်ဒီမှာတော့သူ့ရဲ့ခေါင်းစဉ်ထည့်ရေးခြင်းလည်းရတယ်ခေါင်းစဉ်မှာဖတ်ခိုင်းလို့ခြင်းရတယ်ပေါ့နော်ဒီမှာတော့ Speechify ဆိုတဲ့အကြောင်းလေးကို chatgpt ကနေရှာလိုက်တာသူရေးထားတဲ့ဟာလေးပေါ့နော်အဲ့မှာပြီးရင် done လေးကိုနှိပ်လိုက်လို့ရှင်သူကဖတ်လိုက်မယ်ပေါ့နော်ဒီမှာ offline ဖတ်ချင်တယ်ဆိုလို့ရှိရင်တော့သူက offline ဖတ်ခိုင်းလို့ရတယ် offline ပေးထားတဲ့ offline voice တွေနဲ့ပဲသုံးလို့ရတယ် voice တွေကတော့ offline voice တွေနဲ့ပို့ပြီးတော့အတန်ကောင်းတယ်ဒီမှာဆိုရင် online voice ကို play ကြည့်လိုက်မယ် Hey, I'm Cliff Weitzman. I am dyslexic. Reading a sentence takes me the same amount of energy and brain power as most people take when solving a 4-digit long division math equation. ဒီမှာ voice ကိုအတန်ပြောင်းလို့ရတယ် What up though? It's Big Snoop D-O-double G. အတန်ကိုတန်းဆိုပြီးပေးတတ်လို့ရတယ် speed ကိုလည်းဒီမှာ dual shot လုပ်လို့ရတယ်ပေါ့နော် Okay အဲ့ဆိုရင်တော့ဒါကတော့ဒီ Speechify ကိုသုံးပြီးတော့ copy and paste နဲ့လုပ်လို့ရတယ် scan PDF တွေကိုဒီ word တွေကို scan လုပ်ပြီးတော့လည်းဖတ်လို့ရတယ်ပြီးတော့ link ကိုထည့်လိုက်တာနဲ့လည်း link ကို website link တစ်ခုလုံးကိုလည်းသူ့ကိုဖတ်ခိုင်းလို့ရတယ်ပေါ့နော်အဲ့တော့စာဖတ်တာတွေပြီးလို့ရှိရင်ဒီ content တွေကိုအင်္ဂလိပ်လိုအတန်ထွက်ခိုင်းတာတွေဒီ YouTube အတွက်တို့နော်နောက်တစ်ခါဒီ podcast တွေလုပ်တာဒါတွေအကုန်လုံး
လုပ်လို့ရတယ်ပေါ့နော်အဲ့တော့ဒါလေးကိုကြည့်ပြီးတော့အများကြီးသုံးတဲ့လိမ့်မယ်လို့ယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်